너는 우리 전에 남둬 UAB. UAB with you on your journey of life. အာရှခီးစင်မတိုင်မီမှာအမေရိကန်သမ္မတအများပြရဲ့ထုံးစံတိုင်းဒေါ်နယ်ထရန့်ဟာပလဲစိတ်ကံကိုတွားရောက်ခဲ့ပါတယ်။နိုဝင်ဘာ3ရက်မှာအမေရိကန်သမ္မတထရန့်နဲ့သမ္မတကရောမယ်လာနီယာတို့ဟာပလဲစိတ်ကံကိုရောက်ရှိလာပြီးတော့ဒုတိယကမ္ဘာစစ်အတွင်းကကြာဆုံးစစ်သည်တွေကိုအယုတ်တီပြုခဲ့ကြပါတယ်။ဒါအပြင်ပလဲစိတ်ကံတိုက်ပွဲမှာနစ်မြုပ်သွားတဲ့ USS Arizona စစ်သင်္ဘောကြီးကိုရည်စူးဆောက်လုပ်ထားတဲ့အထိမ်းအမှတ်နေရာကိုလည်းတွားရောက်ခဲ့ကြပါတယ်။ကြာဆုံးသူတွေအတွက်ရည်ရွယ်ပြီးရှည်တဲ့ကိုပန်းပွင့်နေကြဲချဆူတောင်းပေးခဲ့ကြပါတယ်။အမေရိကန်သမ္မတတွေဟာမဟာမိတ်ဂျပန်နိုင်ငံကိုမတွားရောက်ခင်မှာပလဲစိတ်ကံကိုလာရောက်ပြီးအယူတီပြုခြင်းဟာထုံးတမ်းစင်လာတစ်ခုလို့ဖြစ်နေပါပြီ။ဂျပန်နဲ့အမေရိကန်ဟာစစ်ကာလမှာတော့ရန်သူတွေအဖြစ်ရပ်တည်ခဲ့ပြီး1942ခုနှစ်ဒီဇင်ဘာ9ရက်မှာဂျပန်ရေတပ်ရဲ့အလင်းငိုက်ဝင်ရောက်တိုက်ခိုက်မှုကြောင့်ပလဲစိတ်ကံမှာတက်ဆွဲထားတဲ့အမေရိကန်ပစိဖိတ်ရေတပ်ကအကြီးအကျယ်ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပါတယ်။ထရန့်25နှစ်တာကာလအတွင်းအမေရိကန်သမ္မတတဦးရဲ့ရှေ့လျားဆုံးအာရှအလယ်ပတ်ခီးစဉ်ကိုနိုဝင်ဘာ4ရက်ကနေ15ရက်ထိတွားရောက်ဖို့စီစဉ်ထားပါတယ်။ထရန့်ဟာဂျပန်၊တရုတ်၊ BNM ၊တောင်ကိုရီးယားနဲ့ဖိလစ်ပိုင်နိုင်ငံတွေကိုလှည့်ပတ်တွားရောက်မှာဖြစ်ပြီးတော့မြောက်ကိုရီးယားနျူကလ িয়ার ပြဿနာပါဝင်နိုင်ငံတကာအရေးကိစ္စတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်။